Hello အားလုံးပဲမင်္ဂလာပါကျွန်တော်မိတ်ဆွေတငယ်ချင်းများအားလုံးကျမ်းမာပျော်ရွှင်ပါစေလို့ကျွန်တော်ဆုမကောင်းတောင်းပေးပါတယ်ကျွန်တော်တို့ဒီနေ့သင်ခန်းစာလေးဆက်ပြီးတော့လေ့လာကြမယ်เนาะဒီနေ့သင်ခန်းစာလေးက Unit 2ပေါ့เนาะ Unit 2ကဘာအကြောင်းအရာလေးလေ့လာမှာလဲဆိုရင်တော့ eating extremely ပေါ့เนาะအစားအစာတွေအများကြီးလွန်လွန်ကျူးကျူးစားကြတယ်ဆိုတဲ့အကြောင်းအရာလေးလေ့လာမှာဖြစ်ပါတယ်အဲ့တော့ဒီအကြောင်းအရာလေးကိုဆက်ပြီးတော့လေ့လာကြည့်မယ်เนาะဒီကပထမဆုံးဘာလုပ်ခိုင်းလဲဆိုရင်တော့ warm up လုပ်ခိုင်းတယ်ဆွေးနွေးခိုင်းတာပေါ့เนาะ discuss these questions with a partner ကျွန်တော်တို့ရဲ့တငယ်ချင်းတွေနဲ့လေ့ကျင့်ခိုင်းတာပါနော်မေးခိုင်းတာပေါ့ number 1ကဘာပြောလဲဆိုရင်တော့ have you ever eaten any unusual food ပုံမှန်မဟုတ်တဲ့အစားအစာတွေစားဘူးလားလို့မေးတာပါဒုတိယကတော့ what is the hottest food have you ever eaten အဲ့တော့စားဘူးသမျှအစားအစာတွေမှာဘယ်အစားအစာကအဆက်ဆုံးလဲလို့ပြောတာပေါ့နော် okay အဲ့တော့ဒါလေးတွေကတော့တငယ်ချင်းနဲ့ warm up လုပ်ခိုင်းတာပါနော်ဆွေးနွေးခိုင်းတယ် discuss လုပ်ခိုင်းတယ်လေ့ကျင့်ခိုင်းတာပေါ့နော်သူကဒါဘာပြောလဲဆိုလို့ရှိရင်တော့ cook prepare a 2 kilometer long pizza as part of a world record attempt in Naples, Italy. Italy နိုင်ငံမှာပေါ့နော်သူက hot dog လုပ်တာနော်ဒီကမ္ဘာရဲ့စားပြိုင်ပွဲပေါ့နော်အဲ့မှာ world record ရအောင်လို့ဆိုတော့မှသူကအဲ့လိုမျိုးလုပ်ကြတာပေါ့နော် pizza လုပ်တာပေါ့ hot dog မဟုတ် sorry pizza လုပ်တာပြောတာအဲ့တော့ pizza လုပ်ပြီးတော့မှစားကြတာပေါ့ဗျာအဲ့လိုမျိုးပါနော်အဲ့တော့ဆက်လေးလာကြည့်အောင်အဲ့တော့ဒီမှာသူတို့ကပြိုင်ပွဲတွေကျင်းပါတယ်ပြိုင်ပွဲတွေကျင်းပါတော့နိုင်တယ်ပေါ့နော်Okay ဒီကဘာပြောလဲကြည့်မယ် before you read ကျွန်တော်တို့မဖတ်ခင်မှာ review reviewing ပေါ့နော် review လုပ်ခိုင်းတာပါအဲ့တော့ look at the photo and read the caption what kind of competition is it where and when does it take place အဲ့တော့ဒီမှာဆိုလို့ရှိရင်ပုံကိုကြည့်ပြီးတော့မှဒါ read the caption လည်းဖတ်ပေါ့နော်ပြီးလို့ရှိရင်တော့ဒီပြိုင်ပွဲကဘာအကြောင်းအရာဖြစ်မလဲတဲ့ပြီးတော့ဘယ်နေရာတို့ဘယ်ချိန်ဒီမှာဖြစ်တာလဲဆိုပြီးတော့မှသူကတော့မေးခွန်းလေးမေးထားတာပေါ့နော်အဲ့တော့ဒါလေးကိုစူးစမ်းပြီးတော့မှလည်းဖြည့်ကြည့်ပါစူးစမ်းပြီးတော့ဖြည့်ကြည့်ပါဆိုစာဖတ်ပြီးတော့နော်စာဖတ်ပြီးတော့ဖြည့်ရမှာပြောတာ Now B ကဘာပြောလဲဆိုတော့ how many hot dogs do you think one person can eat in 10 minutes 10 minutesအတွင်းမှာပေါ့နော်လူတစ်ယောက်က hot dog ဘယ်နှစ်ခုလောက်စားနိုင်မလဲလို့မေးတာပါအဲ့တော့ discuss your idea with a partner scan the passage on page 23-24 to check your idea အဲ့တော့ဒီအကြောင်းအရာလေးတွေကိုတကယ်ချင်းနဲ့ဆွေးနွေးပါတဲ့ဆွေးနွေးပြီးတဲ့အခါကျတော့ဒီစာမျက်နှာ23-24က passage ကိုဖတ်ပါပေါ့နော်ဖတ်ပြီးတဲ့အခါကျတော့ကျွန်တော်တို့တယောက်နဲ့တယောက် play ခိုင်းတာပါနော်အဲ့တော့အကြံဉာဏ်နဲ့ play ခိုင်းတာပါအဲ့တော့ကျွန်တော်တို့ကအရင်ဆုံးဖတ်ကြည့်ကြရအောင်ခေါင်းစဉ်ကဘာလဲဆိုရင်တော့ the word of speed eating ပေါ့နော် the word of speed eating အဲ့တော့တကဘာလုံးနဲ့ပြိုင်ပွဲပြိုင်နေဆိုပုံစံပါအဲ့တော့ paragraph A ကိုစဖတ်ကြည့်မယ်နော်အဲ့တော့ committed eating or speed eating is exactly what its name suggests contest eat as much as they come usually within a limit time eating commutation can involve various food pizza pies ice cream, chili peppers. They can also offer large prize to the winners. တို့ကဘာပြောလဲဆိုရင်တော့competitive eating ပေါ့နော်အစားအစာပြိုင်ပွဲတွေဒါမှမဟုတ် speed eating မြန်စားတဲ့ပြိုင်ပွဲတွေပေါ့နော်အဲ့ဒါတွေကတဲ့is exactly what its name suggests အဲ့တော့သူတို့ပြောပြထားတဲ့ပုံစံခေါင်းစဉ်ပေးထားတဲ့ဒီသူတို့ရဲ့ခေါင်းစဉ်ပေးထားတဲ့ပုံစံစာသားနဲ့ကိုက်ညီတယ်အဲ့ပုံစံပြောတာပေါ့မကိုက်ညီဆိုတာကတကယ်ကမှတိကျတယ်ပေါ့နော်အဲ့လိုပုံစံမျိုးပဲမြန်စားကြတယ်အများကြီးစားကြတယ်အဲ့လိုပြောတာပေါ့နောက်တစ်ခုကဘာပြောလဲဆိုတော့ contestant ကပါဝင်ရှင်မြိုင်းတဲ့သူတွေ eat as much as they can usually within a limit time အဲ့တော့သတ်မှတ်ထားတဲ့အချိန်ကာလအတွင်းမှာထားပါတော့10မိနစ်ဆို10မိနစ်2မိနစ်ဆို2မိနစ်ပေါ့နော်အဲ့လိုမျိုးသတ်မှတ်ထားတဲ့အချိန်ကာလအတွင်းမှာသူတို့ကအများကြီးစားကြတယ်စားနိုင်တယ်မြန်မြန်ဘသူကပို့ပြီးစားနိုင်တယ်ပေါ့နော်အဲ့ဒါကိုကြည့်ကြဖြစ်ပါတယ်မြန်စားကြတယ်ပေါ့နော်နောက်တစ်ခုကဘာပြောလဲဆိုတော့ eating competitions can involve various food အဲ့တော့အစားအစာပြန်မဲ့မှာတော့အစားအစာမျိုးစုံပါဝင်ပါတယ်။ဘာလဲဆိုလို့ရှိရင် pizza တွေရော pies တွေရော ice cream တွေရော chili pepper တွေရော chili pepper ပေါ့နော် chili pepper ဆိုတာကငရုတ်သီးစားတဲ့ပြိုင်ပွဲပေါ့နော်။အဲ့လိုမျိုးတွေလည်းပါတယ်အများကြီးပဲ။အဲ့တော့ they can also offer large prize to the winner နိုင်တဲ့သူကိုအနိုင်ရရှိတဲ့သူကိုစုလို့လည်းကြီးကြီးမားမားစုရှာတယ်ပေါ့နော်အဲ့လိုမျိုးနဲ့ပြိုင်ပွဲတွေလုပ်ကြတာဖြစ်ပါတယ်။အဲ့တော့နောက်တစ်ခုဆက်ဖတ်ကြည့်အောင် the bigger competition အဲ့တော့B နော် the world's largest competitive eating event is Nathan's famous hot dog eating contest. The event is held every 4th of July in Brooklyn, New York. According to legend, this tradition began over 100 years ago. Four immigrants were arguing about who loved their new country the most. Finally, they worked out a way to decide. They would see who could eat the most of a famous American food, the hot dog. James Bullen, an Irish immigrant,
won by eating 30 hot dogs in 12 minutes. Nathan's famous of July traditional was born. သူကဘာပြောလဲဆိုလို့ရှိရင်တော့အဲ့တော့ the world largest competitive eating event is Nathan famous hot dog eating contest အဲ့တော့ Nathan famous eating hot dog contest ပေါ့နော်အဲ့တော့ hot dog စားတဲ့ပြိုင်ပွဲပေါ့နော်အဲ့ဒီကစားတဲ့ပြိုင်ပွဲကတကမ္ဘာလုံးနဲ့အကြီးဆုံးပြိုင်ပွဲတစ်ခုဖြစ်ပါတယ်လို့ပြောတာပေါ့နော်အစားရှင်ပြိုင်ခြင်းဆိုတဲ့ပွဲတွေမှာပေါ့နော်အကြီးဆုံးဖြစ်ပါတယ်တဲ့နောက်တစ်ခုက the event is held every 4th of July in Brooklyn New York ပေါ့နော် Brooklyn မှာတဲ့ဘာပြောလဲဆိုတော့every 4th of July အဲ့တော့ every 4th of July လဒါ 4th မှာပေါ့နော်၄ရက်နေ့မှာကျင်းပတာလို့ပြောတာပါနော် according to legend အဲ့တော့ this tradition legend ဆိုတာကဗျာရှေ့မီနောက်မီလို့လည်းပြောလို့ရတယ်အဲ့တော့ရှေ့ဘယ်လိုပြောမလဲဆိုရိုးစကားအရာပေါ့နော်အဲ့ပုံစံလေးပြောလို့ရတယ်အဲ့တော့ this tradition began over 100 years ago လွန်ခဲ့တဲ့နှစ်ပေါင်း100ကျော်ကစပြီးတော့မှဖြစ်လာခဲ့တာပါတဲ့အဲ့တော့ four immigrants ဆိုတာကနိုင်ငံကူးပြောင်းလာတဲ့သူ၄ယောက်ပေါ့နော်တခြားနိုင်ငံကနေပြီးတော့မှအမေရိကကိုပြောင်းလာတဲ့သူ၄ယောက်ကတဲ့ were arguing about who loved their new country the most အဲ့တော့ဘယ်သူကအခုတို့ပြောင်းလာတဲ့နိုင်ငံအမေရိကန်ကိုဘယ်သူကပိုရှက်လဲဆိုတာမျိုးတို့ကပြိုင်ကြတာပေါ့နော်အဲ့လိုမျိုးလုပ်တာတို့တခြားနိုင်ငံကနေပြီးတော့မှအမေရိကကိုပြောင်းလာတဲ့သူတွေ၄ယောက်ပေါ့နော်တို့ကပြိုင်ကြတာအဲ့တော့ကြည့်အောင်အဲ့တော့ four immigrants were arguing about who loved their new country the most finally they walked out a way to decide နောက်ဆုံးတော့တို့ကဘယ်သူကပိုရှက်လဲဆိုတာမျိုးပြသဖို့နီလန်တစ်ခုရပြီးတော့မှတို့ကအဲ့ဒီကနီလန်ကိုအကောင့်တွေပေါ်ခဲ့ကြတာပေါ့နော်ဘာလို့လဲဆိုလို့ရှိရင်တော့ they would see who could eat the most of a famous American food the hot dog အဲ့တော့ American နိုင်ငံရဲ့ဒါ famous ဖြစ်တဲ့ food ပေါ့နော်အစားအစာပေါ့နော်ကြော်ကြားတဲ့အစားအစာ hot dog ကိုအဲ့တော့ဘယ်သူကပိုပြီးစားနိုင်လဲဆိုတာမျိုးပြိုင်ပွဲလုပ်မယ်ဆိုပြီးတော့မှတို့ကစုံဖြတ်လိုက်ကြတယ်ပြီးတော့ရှင်ပြန်ကြတယ်ပေါ့ဗျာအဲ့ဒီမှာ James Mullen an Irish immigrant အဲ့တော့ Irish နိုင်ငံကလာတဲ့ James Mullen ကတဲ့ won by 30 hot dogs in 12 minutes 12မိနစ်တွင်မှာ hot dog 73ခုစားပြီးတော့မှသူကအနိုင်ရသွားတယ်နော်အဲ့တော့ Nathan's famous of July traditional was born အဲ့လိုမျိုးနဲ့ပဲအဲ့ဒီကနေမှစပြီးတော့ဗောနော်ဒါ Nathan's 4th of July traditional was born ဆိုတာကလေသူတို့ရဲ့ traditional ပေါ့နော်ရိုးရာပြိုင်ပွဲတစ်ခုအနေနဲ့ပေါ်ပေါက်လာခဲ့ပါတယ်လို့ပြောတာနော်အဲ့ကနေစပြီးတော့ပေါ်ပေါက်လာပါဥပမာသူကဘာပြောလဲကြည့်ကြအောင်အဲ့တော့ a contest ဆိုတာက is someone who takes part in a competition အဲ့တော့ပြိုင်ပွဲမှာပါဝင်ရှင်ပြိုင်တဲ့သူအဲ့ဒါကို contest လို့ခေါ်ပါတယ်နောက်တစ်ခု a legend ဆိုတာက is a traditional story that may or may not be true မှန်ရင်လည်းမှန်မယ်မှန်ရင်မှလည်းမှန်မယ်ဒါကစောမျိုးဆိုလိုစကားလည်းပြောလို့ရတယ်ရှေးဆိုလိုစကားလို့ပေါ့နော်အဲ့ပုံစံနဲ့ပြောလို့ရတယ်နော်နောက်တစ်ခုကnumber 3ကဘာပြောလဲဆိုတော့ an immigrant is someone who has left one country to live another အဲ့တော့ဒီတခြားနိုင်ငံမှာလာပြီးတော့မှနေပြီးတော့မှရွှေ့ပြောင်းလာတဲ့လူတွေပေါ့နော် immigrant လို့ခေါ်ပါတယ်ဒီကြားလေးရမယ်နော်အဲ့တော့ကျွန်တော် paragraph C ကိုလေ့လာကြည့်အောင် ET champion ပေါ့နော် champions အဲ့တော့ champion ရတဲ့သူတွေပေါ့နော်ထူးချွန်တဲ့သူတွေပေါ့အဲ့တော့ the current champion of the contest is Joe Chestnut အဲ့တော့ Chestnut and American also hold the world record for hot dog eating 74 in less than 10 minutes that's just over 8 seconds per hot dog for many years the Nathan contest champion was Takaru Kobayashi from Japan he is smaller and lighter than Chestnut and doesn't look like an eating champion however he holds many world records for eating different types of food အဲ့တော့ဒီမှာကြည့်ကြည့်အောင်နံပါတ် C ကိုကြည့်ကြည့်အောင် paragraph C က eating champion ပေါ့နော်အစားအစာတွေရှင်ပြိုင်ပြီးစားတဲ့အခါမှာ champion ပေါ့နော်တကယ်ကိုစားနိုင်တဲ့သူတွေပါအဲ့တော့ the current champion of the contest is Joe Chestnut အခုလက်ရှိမှာပေါ့နော်ဘာပြောလဲဆိုတော့ဒီစားတဲ့နေရာမှာ champion ရတဲ့သူပေါ့ဗျာအများကြီးစားနိုင်တဲ့သူပေါ့အဲ့ဒီကသူကဘာလို့လဲဆိုလို့ည Joe Chestnut ဖြစ်ပါတယ်တဲ့အဲ့တော့ Chestnut American also hold the world record for hot dog eating 74 in less than 10 minutes သူကဘာပြောလဲဆိုလို့ရှိရင်အဲ့ဒီကဒီ Chestnut ကပေါ့နော် American လူမျိုးကတဲ့အဲ့တော့ကမ္ဘာလုံးပေါ့နော်ကမ္ဘာလုံးဒါ world record ကိုယူထားပါတယ်တဲ့ဘယ်လိုမျိုးလဲဆိုလို့ရှိရင်7 minute တောင်မရှိဘူးပေါ့နော် less than 10 minutes 7 minute တောင်မရှိဘဲနဲ့သူကhot dog 94ကိုစားပြပြီးတော့မှဒါ world record ကိုယူထားတာဖြစ်ပါတယ်เนาะဒါကမ္ဘာလုံးရဲ့စားနိုင်တဲ့ဟာကိုသူကစံချိန်တန်းတာဖြစ်တယ်အဲ့တော့ that's just over 8 second per hot dog သူကဘယ်လောက်အဲ့လိုမျိုးကဘယ်လောက်နဲ့စားလဲဆိုလို့ရှိရင်8 second per hot dog ဆိုတာကလေအဲ့ hot dog တစ်ခုကို8 second လောက်ပဲစားရတယ်ဆိုရဲအနေထားမျိုးသဘောတက်ရောက်ပါတယ်တဲ့ for many years ဒီပေါင်းများစွာကြာအောင်ပေါ့နော် the Nathan contest champion was Takaru Kobayashi from Japan အဲ့တော့ဂျပန်နိုင်ငံကဂျပန်လူမျိုး Takaru ဖြစ်ပါတယ်တဲ့သူကတော့ဒီ Chestnut မတိုင်ခင်နှစ်ပေါင်းများစွာနှစ်တွေအများကြီး champion ဖြစ်နေတဲ့သူပေါ့နော်အဲ့တော့ဆက်လိုက်ကြည့်အောင် he is smaller and lighter than Chestnut
Duga chestnut Pobiroma tele poboli tidili bono and doesn't look like an eating champion. Or doesn't look like the color Boma Bo Matia Ulu Yorabano or Matia Bulu Matia Zologino Asabian do Sa champion lo Matia Ulu tidili bed. However, he holds many world records for eating different types of food. သူကလည်းအစားအစာတွေအများကြီးစားတယ်မျိုးစုံပေါ့နော်အစားအစာတွေအများကြီးမျိုးစုံကိုစားပြီးတော့မှကမ္ဘာရဲ့ချန်ပီယံဒီစားပြိုင်တဲ့ချန်ပီယံကိုယူထားတာပေါ့နော် Okay အဲ့ဒါရမယ်နော်နောက်တစ်ခုက bad taste or jet spot အဲ့တော့ bad taste or jet spot ဆိုတာကသူတို့စားတာကလေဒါကောင်းတာဒါမှမဟုတ်ရှင်အားကစားလားဒါမှမဟုတ်ရှင် bad taste ဆိုးလားပေါ့နော်အဲ့လိုမေးတာပါအဲ့တော့နံပါတ်ဒီကြည့်ကြည့်မယ် not everybody think competitive eating is a good thing. It can be unhealthy for the context, and many people in the world are going hungry. Kobayashi first won the event in 2001 when he was 23 years old. So, are eating combinations in bad state? For competitive eaters, it is a sport like any others, as Kobayashi says. Food fighters think of themselves as athletes. အဲ့တော့သူကဘာပြောလဲဆိုရင်တော့နံပါတ် D ပေါ့နော်အဲ့တော့ not everybody လူတိုင်းပေါ့နော်လူတိုင်းဒီပါလို့ပြောတာပါ think competitive eating is a good thing အဲ့လိုမျိုးအစားတွေရှင်းပြပြီးစားရတယ်ကိုကောင်းတယ်လို့လူတိုင်းကတော့မထင်ဘူးပေါ့နော်အဲ့လိုပြောတာပါအဲ့တော့ it can be unhealthy ဘာဖြစ်လဲတမိုင်းနဲ့မညီညွတ်ဘူး Okay sorry ပါနော်အဲ့တော့ဘာပြောလဲဆို it can be unhealthy for context ပြိုင်ပွဲဝင်တဲ့တွေအတွက်ကျန်းမာရေးနဲ့မငြင်းညွတ်ဘူး and many people in the world are going hungry အဲ့တော့ကမ္ဘာမှာရှိတဲ့လူတွေကပိုပူတော့မှစားကျင်လာကြတယ်ဘာလို့လဲဆိုတော့အစားစားတဲ့သူတွေကစားပြတဲ့ကြောင့်မလို့ဟိုကြည့်တဲ့သူတွေကပိုစားကျင်တယ်လေအဲ့လိုမျိုးပါအဲ့တော့ Kobayashi first won an event in 2001 2001ခုနှစ်က event မှာသူက event ပွဲတစ်ခုမှာသူကနိုင်ခဲ့တာပေါ့နော် when he was 23 years old အဲ့ဒီတော့ကသူကအသက်က23နှစ်ပဲရှိပါသေးတယ်တဲ့ so eating competitions in bad taste သူကဘာပြောလဲဆိုလို့ရှိရင်တော့အဲဒါကြောင့်မလို့တဲ့အစားပြိုင်ပွဲတွေကတဲ့ဒါဆိုးလာပေါ့လို့ပြောတာပေါ့နော်အဲ့တော့for competitive eaters အဲ့တော့ဒီမှာပြိုင်ပွဲဝင်ပြီးတော့မှပြိုင်တဲ့သူတွေကတော့ it is sport like any other အဲ့ဒါကတခြားသူတွေလိုပဲ sport လို့သူတို့ကတော့ယူဆပါတယ်တဲ့စားတာပေါ့နော်အဲ့တော့ sport လို့ယူဆပါတယ်တဲ့ as Kobayashi says Kobayashi ပြောလို့မျိုးဆိုလို့ရှိရင်တော့ food fighter လို့လည်းသူကထင်နေတဲ့အဲ့တော့နောက်တစ်ခုကကျတော့သူတို့ပေါ့နော်ဘယ်လိုထင်လဲဆိုလို့ရှိရင်တော့ think of themselves as athletes အဲ့တော့သူတို့ပေါ့နော်အားကစားပြိုင်ပွဲဝင်တွေလို့သူတို့သတ်မှတ်ကြတယ်ထင်ကြတယ်လို့ပြောတာပါနော်အဲ့လိုမျိုးလေးပြောပါတယ်တကယ်လည်းအများကြီးစားတော့လည်းမကောင်းပေါ့အဲ့တော့သူစားထားတာဒါ Kobayashi သူကပြောထားတယ်ဒီမှာနောက် Kobayashi I know I have a special stomach said Takuru Kobayashi သူကအရင်ဝနေရမျိုးမဟုတ်သူကြည့်လို့ရှင်ပိန်ပိန်လေးရဲ့အစားနိုင်မယ်လို့တော့မထင်ဘူးအဲ့လိုမျိုးပြောတာသူဘာလေးစားထားလိုက်လို့ကြည့်ကြည့်ရ Kobayashi is what records တွေကတဲ့15 half pizza in 10 minutes 12 minutes ထဲနဲ့ပေါ့နော်12 minutes ထဲနဲ့ pizza 15ခုပဲစားထားတယ်ပြီးလို့ရှိရင်တော့ 150 rice ball in 30 minutes မိနစ်30နဲ့ 150 rice ball စားထားတယ်ပြီးရင်93 hamburgers in 8 minutes ကြာ8 minutes အတွင်းမှာ93 hamburger 93ခုအောင်စားထားတာပေါ့နော်ပြီးရင်တော့159 tough goals in 10 minutes အဲ့တော့7 minutesမှာသူက159ပေါ့နော် tough goal တွေသူစားထားတယ်ပြီးရင်တော့13 great cheese sandwiches in 1 minute 10 minutes ထဲနဲ့ပေါ့နော် sandwiches 73ခုစားထားပါတယ်လို့ပြောတယ်အဲ့ဒါကြောင့်မို့သူက food fighter ဖြစ်နေတာပေါ့နော်နာမည်ကြီးသွားတာပေါ့နော် okay ကြည့်ကြည့်အောင်အဲ့တော့ reading comprehension ဆိုတာက reading comprehension ကကျွန်တော်တို့လေ့လာထားတဲ့အကြောင်းအရာတွေကိုဘယ်လောက်ကြောင်နားလည်လဲဆိုတော့ပြန်ရွေးခိုင်းတာပေါ့နံပါတ် A ကဘာပြောလဲဆိုရင်တော့ choose the best answer for each question ပေါ့နော် choose the best answer for each question မှန်တဲ့စကားလုံးကိုရွေးခိုင်းတာပါနံပါတ် 1 က what is the reading meaning about ကျွန်တော်တို့အခုဖတ်ခဲ့တဲ့စာပိုက်ကအဓိကအကြောင်းအရာကဘာအကြောင်းအရာကိုပြောတာပါလဲတဲ့ 1 က the history of hot dogs in the United States ဒီကကျတော့ the career of the famous competitive eater နံပါတ် C ကကျတော့ eating comprehension and the people who take part သူကဘာပြောလဲဆိုလို့ရှိရင်တော့နံပါတ် A ကဒါ United States က hot dog ရဲ့ history ကြောင်းပေါ့နော် hot dog ဘယ်လိုဖြစ်လာလဲဆိုတဲ့ပုံစံကြောင်းတမိုင်းကိုပြန်ပြတာပါတဲ့နံပါတ် B ကကျတော့ the career of famous competitive eater အဲ့တော့အရန်ကမှကြော်ကြားပြီးတော့မှလေအစားပြိုင်ဝင်နေကြော်ကြားတဲ့သူတွေရဲ့အလုပ်ကိုင်တွေ career အကြောင်းပြောထားတာပါတဲ့နံပါတ် C ကတော့ eating competition and the people who take part အဲ့တော့စားစာပြိုင်ပွဲတွေကျင်းပတာနဲ့အဲဒီကအစားစာပြိုင်ပွဲတွေကိုလာပြီးတော့မှပါဝင်ရှင်ပြိုင်တဲ့သူနဲ့သူတို့ရဲ့အကြောင်းကိုပြောထားတာဖြစ်ပါတယ်အဲ့တော့ဘာဖြစ်နိုင်မလဲပေါ့နော်ဒါလေးတော့မှန်တာလေးတစ်ခုရွေးကြည့်ပါ
Number 2လေးကလည်းပဲ what is the purpose of paragraph B paragraph B ရဲ့အဓိကရည်ရွယ်ချက်ကဘာလဲတဲ့ paragraph B ရဲ့အဓိကရည်ရွယ်ချက်ကိုမသိတော့နောက်တစ်ခါပြန်ဖတ်ပါနော်အဲ့တော့ဒီမှာဘာပြောလဲဆိုတော့ number A က to give detail about a famous အဲ့တော့အရန်ကိုမအောင်မြင်တဲ့သူတွေကိုဒါပြောဟိုမအောင်မြင်တဲ့သူတွေရဲ့အကြောင်းကိုသူက detail ပြောတာနော်အပြည့်စုံပြောတာပေါ့နောက်တစ်ခါဘာလဲဆိုလို့ရှိရင်တော့ sorry to give detail about a famous competitive eating event နောက်တစ်ခါ to explain how competitive eaters can eat so quickly အဲ့တော့ဒီပြိုင်ပွဲဝင်ပြိုင်မဲ့စားတော့ဆိုင်ပြိုင်မဲ့ဝင်ပြိုင်တဲ့ပြိုင်ပွဲဝင်နေပေါ့နော်ဘယ်လောက်တောင်စားနိုင်လဲဘယ်လောက်မြင်မြင်စားနိုင်ဆိုတော့ပြောပြတာပါတဲ့နံပါတ် C ကကျတော့ to describe the danger of competitive eating အဲ့တော့အရန်ကိုမှစားခြင်းပေါ့နော် competitive eating စားပြိုင်ခြင်းရဲ့ဆိုးကျိုးတွေပေါ့နော်အဲ့ဒါပြောပြထားတာဖြစ်ပါတယ်တဲ့အဲ့တော့နံပါတ်2ရဲ့မျိုးကဘာဖြစ်မလဲပေါ့နော်စဉ်းစားကြည့်ပါပြီးတော့နံပါတ်3ကဘာပြောလဲဆိုတော့ what is not true about Joe Chestnut နဲ့ဟိုဘယ်လိုပြောမလဲအဲ့တော့ not true ဆိုတာမှန်မှန်တာပေါ့ဗျာမှားနေတဲ့စာကြောင်းတစ်ယောက်ပါအဲ့ဒါကဘာလဲတဲ့နံပါတ် A က he is smaller than Teraku Kobayashi နံပါတ် B က he has own Netherlands famous hot dog eating contest နောက်တစ်ခါနံပါတ် C ကကျတော့ he broke the world record for hot dog eating okay နောက်တစ်ခါနံပါတ် B က he has won Netherlands famous hot dog eating contest နောက်တစ်ခါနံပါတ် C က he broke the world record hot dog eating ပေါ့နော်အဲသူကပြောထားတာကလေ ABCD ကတော့ A ကတော့သူကTeraku Kobayashi တက်ကိုငယ်တယ်လို့ပြောထားတာသေးတယ်ပေါ့ဗျာဒီ Joe Chestnut ကအဲ့တော့နံပါတ် B ကတော့ American Hot Dog ပြိုင်ပွဲမှာသူကအနိုင်ရခဲ့တာကိုပြောတာပါနံပါတ် C ကတော့ he broke the world record for hot dog eating hot dog စားပြိုင်ပွဲပေါ့နော် hot dog စားပြိုင်ပွဲမှာသူကဘာလုပ်ခဲ့လဲဆိုလို့ရှိရင်တော့ဟို broke လုပ်ခဲ့တယ်စံချိန်ချိုးလိုက်တယ်လို့ပြောတာပေါ့နော်အဲ့လိုမျိုးပြောတာအဲ့တော့ဘာဖြစ်မလဲရွေးကြည့်ပါမှန်တော့ရွေးခိုင်းတာနော်Number 4 in paragraph D which word could replace in bad taste အဲ့တော့ bad taste ဆိုတဲ့နေရာလေးမှာဘေးစကလုံးအစားထိုးလို့ရမလဲတဲ့ wrong ဖြစ်မလား dangerous ဖြစ်မလား exciting ဖြစ်မလားပေါ့နော်အဲ့ဒီကစကလုံးသုံးလုံးတွေကဘေးစကလုံးဖြစ်နိုင်တယ်လို့မေးတာပေါ့နော် Number 5 ကဘာပြောလဲဆိုတော့ which of the following would Takeru Kobayashi most likely says အဲ့တော့ more likely says ဆိုတာကသူဒီ Takeru Kobayashi ကဘယ်လိုစကလုံးကိုအများဆုံးပြောလို့ရှိလဲလို့ပြောတာပါနော်Number 8 က competitive eating is just a fun hobby for me winning isn't important အဲ့တော့သူကလေအစားစားရံဝေးတော့ကဒီပြောအောင်ရှင်အောင်လုပ်တာပါတဲ့အနိုင်ရခြင်းမရခြင်းတို့တော့ကိုအရေးမကြီးပါဘူးတဲ့ Number B က I see competitive eating as a sport and I always try my best ဘာပြောလဲဆိုလို့ရှိရင်တော့ competitive ကိုသူကတော့ပြိုင်ပွဲတစ်ခုအနေနဲ့သူကတော့သတ်မှတ်ပါတယ်တဲ့အဲနောက်တစ်ခုက I always try the best သူကတော့အကောင်းဆုံးကြိုးစားပါတယ်လို့ပြောတာပေါ့နော်Now number B I see competitive eating as a sport and I always try my best ပေါ့နော်အဲ့တော့ C ကကျတော့ဘာပြောလဲဆိုတော့ eating so much food is unhealthy eating competition should be stopped အဲ့တော့အများကြီးစားရဲဆိုတော့ကားတဲ့ကျန်းမာတဲ့မညွတ်ပါဘူးတဲ့ဒါကြောင့်မလို့ဒါအစားအစာပြိုင်ပွဲတွေကိုပိတ်လိုက်တင်ပါတယ်လို့ပြောတာပေါ့နော်အဲ့တော့ဒီတစ်ခုနဲ့သူပြောခဲ့တဲ့အကြောင်းအရာကိုရွေးပြရမှာဖြစ်ပါတယ်အဲ့တော့နံပါတ် B ဆက်လိုက်လာကြည့်အောင်နံပါတ် B ကဘာပြောလဲဆိုလို့ရှိရင်တော့သူက scan the passage for the names in the box ဒီထဲမှာပါတဲ့ဒီ box ထဲမှာပါတဲ့စကားလုံးလေးတွေကိုနာမည်လေးတွေပေါ့နော်အဲ့ကနာမည်လေးတွေကို scan ဖတ်ခိုင်းတာပေါ့ scan ဖတ်တယ်ဆိုတော့တရားဟိုကြည့်ပေါ့နော်ကြည့်ပြီးတဲ့အခါကျတော့တဲ့အဲ့တော့ match each person a c with the sentence that describe them each person may be used more than once သူကဘာပြောလဲဆိုလို့ရှိရင်တော့ဒီလူမနာမည်လေးတွေပေးထားတယ်နာမည်ပေးထားတဲ့နဲ့ဒီ1 2 3 4ကပြန်တွဲပြရအောင်ပေါ့နော်ဘယ်သူကဘယ်အကြောင်းအရာပြောထားတာလဲဆိုတာကိုကျွန်တော်ပြန်တွဲပြမှာဖြစ်တယ်အဲ့ဒါလေးတွေကစာပိုင်ထဲမှာပြန်ကြည့်ရမှာပေါ့နော်အဲ့တော့1ကတော့ဘာပြောလဲဆိုတော့help start the tradition of hot dog eating context တရားရောက်ကနေပြီးတော့မှာပေါ့နော်ဒါhot dog ပြိုင်ပွဲပေါ့နော် hot dog ပြိုင်ပွဲကိုစတင်ခဲ့တယ်လို့ပြောတာပေါ့နော်ဘယ်သူကြောင့်ပေါ်ပေါက်လာသလဲပေါ့နော်အဲ့ပုံစံမျိုးပါနံပါတ်2က won the 2018 Netherlands famous hot dog eating contest 2018ခုနှစ်ကဒါ Netherlands famous hot dog eating contest မှာပြိုင်ပွဲမှာပေါ့နော်နိုင်ရရှိခဲ့တာဘယ်သူလဲပေါ့နော်နောက်တစ်ခုက was born in Ireland မှာမွေးခဲ့တာဘယ်သူလဲပေါ့နော်Number 4က holds a record for eating hamburgers hamburger တွေစားပြီးတော့မှစံချိန်ချိုးသွားတာဘယ်သူဖြစ်မလဲလို့မေးတာပေါ့နော်အဲ့တော့ဒီဟာလေးစာပိုင်လေးကိုပြန်ဖတ်ပြီးတော့မှဒီနာမည်3ခုလေးပဲပြန်ပြီးတော့မှဖြည့်ကြည့်မယ်နော် Okay ဒီမှာ reading scale ကြည့်အောင် reading scale မှာကျွန်တော်ပြောဦးတယ်လေနော် skimming နဲ့ဒါ scanning ဆိုတော့ရှိတာပေါ့နော်အဲ့ဒါလေးကိုကျွန်တော်ပြောပြပြီးတော့နားလည်မယ်လို့ယူဆတယ်အဲ့တော့ဒီမှာကဆက်ပြီးတော့နားလည်အောင်လေ့လာရမှာကနော် identify the part of a passage စာပိုင်တစ်ပိုက်ရဲ့ဒီ part of ပေါ့နော်အစိပ်အပိုင်းတွေကိုနားလည်အောင်လုပ်ကြည့်အောင်နားလည်အောင်လေ့လာကြည့်မယ်နော်
ဒီကဘာပြောလဲဆိုတော့ a reading passage can have several parts. Look at every part together, complete understanding of the passage. This is very useful when previewing a passage or predicting what is contained. အဲဒီကဘာပြောရလဲဆိုတော့စာပိုက်တွေကိုခေါင်းစဉ်တွေကြည့်လိုက်ခြင်းအပြင်ဒီစာပိုက်ကိုစာပိုက်မှာပါတဲ့အကြောင်းအရာလေးတွေကိုခံမှန်းနိုင်အောင် predict လုပ်နိုင်အောင် preview လုပ်နိုင်အောင်သုံးဝင်တယ်လို့ပြောတာအဲ့တော့ဒီဟာလေးသိထားဖို့လိုတယ်တဲ့ဘာတွေသိထားမှာလဲဆိုရင်ဘာတွေအရင်ကြည့်ရမှာလဲဆိုရင်သူကပြောတယ် the title is kind of healthy နဲ့တူတူပဲတဲ့အဲ့တော့ it tell you what the whole text is about အဲ့တော့ကျွန်တော်တို့စာပိုက်တစ်ပိုက်မှာခေါင်းစဉ်ပေါ့နော်အဲ့ကခေါင်းစဉ်ကဘာအကြောင်းအရာလဲဆိုတော့မျိုးပြောထားတယ်အဲ့တော့ခေါင်းစဉ်ကြည့်လိုက်တာနဲ့ဟောဒါဘာအကြောင်းအရာပြောတာပါလားဆိုတော့ရှင်းရှင်းသိနိုင်တယ်လေနောက်တစ်ခုကဘာပြောလဲဆိုတော့ self-healthy above paragraphs tell you what they are about အဲ့တော့self-hygiene ပေါ့နော်ပထမဆုံးခေါင်းစဉ်အောက်မှာခေါင်းစဉ်ခွဲလေးတွေပေါ့အဲ့ကခေါင်းစဉ်ခွဲလေးတွေဒီစာဘက်ကဘာအကြောင်းအရာလေးတွေပါတယ်ဆိုတာကိုထပ်ပြီးတော့မှပြောပြထားတာပါတဲ့ပြီးရကကြတော့ footnote give definition of difficult vocabulary footnote ဆိုတာကအဲ့ဒီကစာပိုက်အောက်ရမှာရှိတဲ့စကားလုံးလေးတွေပေါ့နော်အဲ့ဒီမှာကကျွန်တော်တို့နည်းနည်းလေးနားလည်ရဖို့ခက်တဲ့စိမ့်တဲ့စကားလုံးလေးတွေပြန်ပြီးတော့မှ definition ကိုပြန်ပြောပြထားတာပါနော်ပြီးတော့ဆက်ပြောထားတဲ့ maps show you where in the world are places အဲ့တော့ဒီကမ္ဘာလုံးကတော့ map ကတော့ဘေးနားမှာပါရှိဆိုတော့ပြောပြထားဖြစ်ပါတယ်တဲ့ပြီးတဲ့အခါကျတော့ captions explain the picture အဲ့တော့ဒီပုံပေါ်မှာပါတဲ့ စာကြောင်းလေးကို caption လို့ခေါ်တယ်အဲ့က caption ကဘာပြောလဲဆိုရင်ဒီပုံကတော့ဘာဖြစ်ပါတယ်ညာဖြစ်ပါတယ်စသဖြင့်အဲ့ဒါကိုပြောပြတယ်ပေါ့နော်ပြီးရင်တော့ဒီမှာsidebars sidebar ဆိုတာကတဲ့ give additional information about the topic ဒီ topic နဲ့ပတ်သက်ပြီးတော့မှ additional information ဆက်ပြီးတော့ပေးတာပါနော်ကျွန်တော်တို့ဒီ paragraph ဆိုလဲ paragraph ပေါ့နော်အဲ့ဒီက paragraph နဲ့ပတ်သက်ပြီးတော့မှ additional information ဆက်ပြီးတော့ပေးတာဖြစ်ပါတယ်တဲ့နောက်တစ်ခုက photo and illustration show information visually အဲ့တော့ဒီ photo illustration တွေဆိုပုံလေးပေါ့ဗျာအဲ့တော့ပုံလေးကတော့ဘာဖြစ်လဲဆိုရင် visual information ဆိုတာကျွန်တော်တို့မျိုးလုံးနဲ့မြင်ရပြီးတော့မှဟောဒါကတော့ဘာအကြောင်းအရာဖြစ်နိုင်တယ်ဒါကတော့ဘာပြောလဲဆိုတာဖြစ်နိုင်တာပေါ့အဲ့တော့ကျွန်တော်တို့ကစာပိုက်တစ်ပိုက်ကိုကြည့်လိုက်တာနဲ့ဒီစာပိုက်ကဘာအကြောင်းအရာလေးသိအောင်ဆိုလို့ရှိရင်ဘာလို့ရမှာလဲဆိုတော့ခေါင်းစဉ်ကိုယဉ်ကြည့်မယ်ပြီးတော့ caption လေးတွေဖတ်မယ်ပုံလေးတွေကြည့်လိုက်မယ်အဲ့လိုမျိုးကြည့်ပြီးတော့မှအော်ဒီစာပိုက်ကခြုံငုံပြီးတော့ပေါ့နော်အော်ဒီစာပိုက်ကတော့ဘာအကြောင်းအရာပြောထားတာပဲဆိုတာကိုသိနိုင်ပါတယ်လို့ပြောတာရမယ်နော်โอเคအဲ့တော့ဒီမှာဆက်လေ့လာကြည့်အောင်ဒါ identify A ပေါ့နော်သူကဘာပြောလဲဆိုတော့ look back at reading A paragraph reading A ဆိုတာကကျွန်တော်တို့ဆောင်းဖတ်ခဲ့တဲ့စာပိုက်တစ်ပိုက်လုံးပေါ့နော်အဲ့ဒါကိုပြန်ဖတ်ပါတဲ့ which part of the passage are used there check that part you can find အဲ့တော့တွေ့ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီစကားလုံးတွေကိုရှာခိုင်းတာပေါ့နော်တွေ့ပြီဆိုလို့ရှိရင်အမှန်ချင်ကလေးရှင်းလိုက်ပါလို့ပြောတာနော်အဲ့တော့ a title တို့ photo တို့ self-helping တို့ a map တို့ illustration တို့ a sidebar တို့ caption တို့ footnote တို့အဲ့ဒါလေးတွေရှာခိုင်းတာပေါ့နော်တွေ့ပြီဆိုလို့ရှိရင်အမှန်ချင်ကလေးရှင်းပါလို့ပြောတယ်အဲ့တော့နံပါတ် B က scanning လုပ်ခိုင်းတယ်ပေါ့နော် scanning လုပ်ခိုင်းတယ်ဆိုတော့ကဘာလို့လုပ်ခိုင်းတာလဲဆိုရင် look back at the reading again reading ကိုပြန်ပြီးတော့မှပြန်ကြည့်ပါပြန်ဖတ်ပါလို့ပြောတာပေါ့နော် answer the question below အောက်မှာဝေခွန်းလေးတွေပြန်ဖြေပါတဲ့ number 1ကဘာပြောလဲဆိုတော့ what is the title of the reading ကျွန်တော်တို့အခုဖတ်ခဲ့တဲ့စာပိုက်ရဲ့ခေါင်းစဉ်ကပါလဲတဲ့ဒီဟာနော်ဒီအပေါ်ဟာပြိုင်ပွဲ eating ပြိုင်ပွဲကိုပြောတာနော်အဲ့ဒီကခေါင်းစဉ်ကပါလဲတဲ့ငါတို့ပြန်ဖြေမယ်နော် number 2က how many paragraphs are there in the main text အဲ့တော့ how many paragraphs စာပိုက်ဘယ်နှပိုက်ပါတာလဲလို့မေးတာပေါ့နော်ပြီးရင် number 3ကကျတော့ does every photo have a caption အဲ့တော့ပုံတိုင်းမှာ caption ပါလားတဲ့ပုံရဲ့အထက်မှာဖြစ်အောက်တိုင်းမှာရေးထားတဲ့စာလေးတွေပါလားလို့မေးတာပါနော် number 4ကကျတော့ how many footnotes are there footnote ဘယ်နှခုရှိလဲတဲ့ footnote ဆိုတာ definition လေးကိုပြောတာပါ number 5ကကျတော့ whose records are in the sidebar ထဲမှာဘသူရဲ့ဒါ record ကိုပြထားတာလဲလို့မေးတာပေါ့နော်အဲ့တော့ဒီဟာလေးတော့စာပိုက်လေးပြန်ဖတ်ပြီးတော့မှဖြည့်ကြည့်ပါနော်ပြီးတော့ကျွန်တော်တို့ vocabulary practice လုပ်ကြည့်မယ်အဲ့တော့ဒီမှာတော့ definition ပေါ့နော် A ကဘာပြောလဲဆိုတော့ complete the information select the correct option မှန်တဲ့စကားလုံးကိုကျွန်တော်တို့ရွေးခိုင်းတာဖြစ်ပါတယ် number 1က an example of an athlete ဆိုတာကဒီအားကစားသမားပေါ့နော်အားကစားသမားကိုဥပမာပြမယ်ဆိုလို့ရှိရင်အဲ့ဒါက is a singer အရင်ဆိုတဲ့သူပါ is a soccer player ဘောလုံးကစားတဲ့သူပါတဲ့ဘာဖြစ်နိုင်မလဲပေါ့နော်မှန်တဲ့ခုရွေးပေးပါ number 2ကတော့ people sometimes argue when they agree ဒါမှမဟုတ်ရင် disagree about something တခုခုနဲ့ပတ်သက်ပြီးတော့မှသဘောတူညီရင်လားသဘောမတူညီရင်လားအဲ့လိုခါမျိုးမှာလူရတယောက်နဲ့တယောက် argue ဆိုတာကရန်ပြစ်တဲ့စကားများကြတယ်ပေါ့ဗျအဲ့လိုပြောကြတယ် number 3က when you work out something work out ဆိုတာကလေ့ကျင့်ခန်းလုပ်တာပေါ့နော်အဲ့တော့ဒါမှမဟုတ်ရင်လည်း work out မဟုတ်ရင်တခုခုလုပ်တာပေါ့နော်စူးစမ်းပြီးတော့ဖြေရှာကြည့်တာပေါ့အဲ့လိုခါမျိုးမှာတဲ့ you find the answer အဖြေကိုရှာတွေ့ရတယ်ဒါမှမဟုတ်ရင် you tell a story ပုံမျိုးကိုပြောပြတာဖြစ်ပါတယ်တဲ့အဲ့တော့ဘာဖြစ်နိုင်မလဲမှန်တာတခုရွေးကြည့်ပါနော် number 4 if something is unhealthy တခုခုတရားရောက်ကပြောနေမကောင်း unhealthy ကြမ်းမကောင်းဆိုလို့ရှိရင် it is bad or it is good
ဆိုးတာလားကောင်းတာလားပေါ့နော် it is bad for you it is good for you လို့သုံးပါတယ်နော်နောက်တစ်ခုနံပါတ် B နံပါတ် B ကဘာပြောလဲဆိုလို့ရှိရင်တော့ complete the information using the word in the box two words are extra သူကဘာပြောလဲဆိုလို့ရှိရင်ဒီကွင်းထဲကစကားလုံးလေးသုံးပြီးတော့မှကွက်လက်ထဲမှာဖြည့်ပါတယ်အဲ့တော့စကားလုံးနှလုံးကတော့ပို့နေပါတယ်လို့ပြောတယ်နံပါတ်တစ်ခုကဘာလဲဆိုတော့ argue athletes exactly records traditional variance နော်အဲ့လိုပြောတယ်အဲ့တော့ဇာပိုင်လေးကျွန်တော်ဖတ်ပြမယ် every year the small chess town of Vizovic hold a festival to celebrate the plum grow in the area နော်အဲ့တော့ plum grow in the area အဲ့ဒီကသူတို့ရဲ့နယ်ပယ်မှာပေါ့နော်ဘာလဲလဲဆိုလို့ရှိရင်တော့ plum grow ပေါ့နော် plum grow ဆိုတာကအပင်စိုက်တာပါနော်အဲ့ဒီကမျိုးပွဲတော်ကျင်းပတာပါတဲ့ the festival has a long ဘာရှိနိုင်မလဲအရာမှာကြာရှည်တဲ့ဘာရှိနိုင်မလဲစဉ်းစားကြည့်မယ်နော်အဲ့တော့ recently celebrated its 50 years နှစ်ပေါင်း50နှစ်မြောက်ကိုသူတို့ကျင်းပခဲ့ကြတာပေါ့နော်အဲ့တော့ one of its the most popular event is a pan jumping eating contest အဲ့တော့ pan jumping eating contest ကအရန်ကိုမှနာမည်ကြီးပါတယ် popular ဖြစ်ပါတယ်လို့ပြောတာနောက်တစ်ဆက်လေးလာကြည့်အောင် in 2017 American Patriot Bertolucci won the contest အရောင်းနဲ့စကောမှာ American လူမျိုးကနိုင်သွားတယ်ပေါ့နော်he ate 198 dumplings in 1 hour တနာရီတည်းမှာ198ခုစားလိုက်တယ်ပေါ့ဗျာအဲ့တော့ Bertolucci has held other worlds in speech eating အဲ့တော့တခြားကမ္ဘာတွေကျင်းပတဲ့တခြားပြိုင်ပွဲတွေမှာလည်းသူကနိုင်ရလို့ပြောချင်တာပါနော်အဲ့တော့ he won the 2015 Wimbledon when he ate an amazing 444 chicken wings in just 26 minutes အဲ့တော့26မိနစ်နဲ့ပေါ့နော်ဒါကြက်တောင်မှန်ပေါ့နော်ကြက်တောင်မှန်444ခုထိအောင်စားနိုင်တာပေါ့နော်အဲ့လိုမျိုးစားနိုင်ပြီးတော့မှ2015မှာသူကစုရရှိခဲ့တာပေါ့နော်အပုံစံပြောတာအဲ့တော့ကျွန်တော်တို့ကဒီကွက်လက်လေးတွေမှာပြန်ပြီးတော့မှဖြည့်ပြမှာဖြစ်ပါတယ်ဒီကလုံးလေးဖြည့်ပြမှာဖြစ်ပါတယ်အဲ့တော့ဖြည့်ကြည့်ပါနော်နားမလည်တော့ကျွန်တော်ပြန်လာမေးပါ okay ဒီကောင်ကဒီအမျိုးသားပေါ့နော် Patrick Bertolucci show off his rings bowls championships rings after winning the 2015 event 2015မှာနိုင်ပြီးသွားတော့ပေါ့နော်သူကဒီဟာကိုလေးကိုလက်စွပ်လေးကိုပြနေတာပေါ့နော်နောက်တစ်ဆက်လေးလာကြည့်အောင်နောက်တစ်ခုကဘာပြောလဲဆိုတော့ collocation ဆိုတာစကားစုလေးတွေကိုပြောတာပါသူကဘာပြောလဲဆိုရင်တော့ the preposition in the box can be used with the verb argue ဒီ argue ဆိုတဲ့ verb နဲ့ဒီ preposition နဲ့တွဲသုံးရတယ်တဲ့ဒီ box ထဲမှာပါတဲ့စကားလုံးနဲ့တွဲသုံးရပါတယ်တဲ့အဲ့တော့ complete the sentence using the correct preposition အဲ့တော့မှန်ကန်တဲ့ဒီ preposition ကိုသုံးပြီးတော့မှဒီစာလေးတွေကိုဖြည့်ခိုင်းတာဖြစ်ပါတယ် number 1ကဘာပြောလဲဆိုတော့ the people in eating context argued the rules အဲ့တော့ the rules ကစီးမြင့်နေနဲ့ပတ်သက်ပြီးတော့မှသူတို့တွေကဒါစကားများကြတယ်ငင်းခုန်ကြတယ်အဲ့လိုပြောတာပါနော်အဲ့တော့ဘာဖြစ်နိုင်မလဲ number 2ကတော့ the customer argued their server because his food came out cold အဲ့တော့သူ့ရဲ့အစားတွေကအေးနေလို့ပေါ့နော်အဲ့တော့သူက server နဲ့ရန်ပစ်တာပါနော်အဲ့တော့ဘာဖြစ်နိုင်မလဲအဲ့တော့ about က for with က3လုံးရှိတယ်ဖြည့်ကြည့်မယ်နော်နောက်တစ်ခု number 3က the kitchen's workers argued more money because they make very little အဲ့တော့ more money because they make very little သူပတ်စံနေနေရလို့ပေါ့ဗျာအဲ့တော့ပတ်စံနေနေရလို့ကြောင့်ပတ်စံနေရတယ်ဆိုတော့အကြောင်းနဲ့ပတ်သက်ပြီးတော့မှသူတို့တွေကစကားများရတယ်ညီငုံကြတယ်ရန်ပြကြတယ်လို့ပြောတာပါနော်အဲ့တော့ဒီမှာ about က for က with ကသုံးခုလာတယ်အဲ့တော့ကျွန်တော်ကလည်းပဲမြန်မာလေးဘာသာပြန်ထားတာဆိုတော့ရမယ်လို့ယူဆတယ်အဓိကလေး argue about argue for argue with အဲ့ပုံစံမျိုးပေါ့နော်အဲ့ပုံစံမျိုးလာမှာပါဆိုတော့ဘယ်တစ်ကြောင်းကတော့ agree ဖြစ်မလဲဘယ်ကြောင်းကတော့ about ဖြစ်မလဲဘယ်တစ်ကြောင်းကတော့ for ဖြစ်မလဲဘယ်တစ်ကြောင်းကတော့ with ဖြစ်မလဲဆိုတာမျိုးလေးစဉ်းစားပြီးတော့ဖြည့်ကြည့်ပါအဲ့တော့အခုဆိုလို့ချင်းကျွန်တော်တို့က unit 2ပေါ့နော် unit 2ဖတ်တာက part 1ပြီးသွားပါပြီနော်ဒီမှာက 2b ရောက်ပါပြီကျွန်တော်တို့အခုဖတ်ခဲ့တာက 2a အဲ့တော့ 2a ရောက်ပါပြီ 2a ပြီးသွားပြီပေါ့နော်အဲ့တော့ပြီးတော့ 2a သင်ခန်းစာလေးကိုနားလည်မယ်လို့ယူဆပါတယ် unit 2 part 1လို့လည်းပြောလို့ရတယ် unit 2 part a ပေါ့နော်အဲ့တော့ဒီပိုင်းပြီးသွားပါပြီအဲ့တော့ဒီသင်ခန်းစာလေးကိုလည်းပဲနားလည်မယ်လို့ယူဆပါတယ်နားမလည်တဲ့အကြောင်းအရာလေးတွေနေရာလေးတွေရှိတယ်ဆိုရင်ကျွန်တော်ပြန်လာမေးပါနော်အဲ့တော့အဆုံးထိအောင်နားထောင်ပေးတဲ့ကြောင့်မလို့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ထပ်သင်ခန်းစာ unit 2ရဲ့ဒုတိယအပိုင်းပေါ့နော် B okay အဲ့ဒီမှာပြန်တွေ့ပါမယ်ဆိုတော့အားလုံးကျေးဇူးတင်ပါတယ်ဆိုတော့ thank you very much have a good day bye bye